အားလုံးပဲမင်္ဂလာပါကျွန်တော်ကဒေါက်တာလာမျိုးထွန်းပါဒီနေ့ COVID-19 ရောဂါနဲ့ပတ်သက်ပြီးတော့အထူးပြောစရာလေးတစ်ခုထပ်တွေ့လာပါတယ်အဲ့ဒါတော့အားလုံးလည်းသိပြီးသားဖြစ်မှာပါဒီနေ့လူနာအသစ်တယောက်ထပ်တွေ့ပါတယ်အဲ့ဒီလူနာအသစ်သည်ကျွန်တော်တို့လူနာနံပါတ်1ရဲ့အမေဖြစ်ပါတယ်ဆိုတော့သူကယောဂါလက္ခဏာတွေပြလို့ကျွန်တော်တို့ကသူ့ကိုစစ်ကြည့်တာမဟုတ်ပါဘူးသူ့ကိုကျွန်တော်တို့က14ရက်ခွဲထားတယ်14ရက်ပြည့်သွားပြီတဲ့ကြောင့်မို့လို့သူ့ကိုကျွန်တော်တို့ကယောဂါလက္ခဏာမပြတော့လည်းပဲသေချာအောင်ဆိုပြီးတော့စစ်လိုက်တဲ့အခါမှာဘာသွားတွေ့လဲဆိုတော့ကျတော့သူသည် positive ဖြစ်နေတယ်โอเคเนาะโยคะลักษณะบาตะคู่มาไม่ปะอูตลอดตู่มาโป้ရှိနေတယ်ဒါသေးကျွန်တော်တို့အတွက်အင်မတန်အရေးကြီးတဲ့တရင်ဖြစ်ပါတယ်เนาะကိုယ်ပတ်ဝန်းကျင်မှာရှိတဲ့လူတွေเนาะသွားနေတဲ့တွေလာနေတဲ့လူတွေဟာသူတို့တွေကအကောင်းကြီးတွေပဲယောဂါမရှိပါဘူးလို့ကျွန်တော်တို့ပြောလို့မရဘူးဆိုတာဒီနေ့ဒီချက်ကတက်တည်ပြနေတာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီယောဂါပြုတ်ရည်ဒီကျွန်တော်တို့ကဟိုယောဂါရှိတဲ့လူကိုခွဲထားมาဒီ14ရက်ဆိုတော့ဒါကတော့ကျွန်တော်တို့ကအနည်းဆက်ဆုံးပေါ့เนาะချပြီးတော့ယူလိုက်တာပေါ့နော်အဲ့တော့ तू ကဘာပြဆိုခါဒီလူကကျတော့ဆယ်လျက်ကိုကြောနေပြီယောဂလက္ခဏာမပြဘူးခုထိလဲယောဂလက္ခဏာမပြဘူးဒါပေမဲ့ဘာရှိလဲဆိုတော့ပိုးရှိနေတယ်အဲ့ဒါအလွန်ကိုသတိထားမယ့်အချက်ပါနော်အဲ့တော့ကျွန်တော်တို့တွေခုချိန်မှာဟာလာလူတွေအားလုံးနဲ့ပျော်ကြပါကြစူးကြဝေးကြဆိုလို့ရှိရင်နော်ကိုမသိပဲနဲ့ယောဂပိုးရှိနေတဲ့လူနော်ယောဂပိုးရှိနေတဲ့လူနဲ့ကိုနဲ့တွားပြီးတော့ဆက်ဆံမိလို့ရှိရင်အဲ့ယောဂကိုစီကိုကူးပါပြီโอเคไอ้หลัวจี้တော့အကောင်းကြီးတော့ဘာလက္ခဏာမှမပြောင်းချောင်းလဲစမမဟုတ်နားလဲစီမမဟုတ်ဘူးမောနေမှလည်းမဟုတ်ဘူးဖျားနေမှလည်းမဟုတ်ဘူးအကောင်းကြီးပဲခင်ဗျာသွားအနည်းနည်းကက်ကက်နေမိတော့ခင်ဗျာကူးပြီเนาะအင်မတန်မှကြောက်စရာကောင်းပါတယ်အဲ့လိုကူးနိုင်တဲ့ကာလသည်ဘယ်လောက်တည်းရှိတယ်ဆိုခါကြတာသူကတကယ်တမ်းတစ်လအထိကိုရှိပါတယ်เนาะအဲ့တော့လူတစ်ယောက်သည်ကိုယ်နားကိုကတ်လာလို့ရှိရင်ဒီချိန်မှာအန္တရာယ်ရှိနေပါပြီเนาะအဲ့တော့ကိုယ်သည်သူတို့စီလည်းသွားမကတ်နဲ့ကိုယ်စီလည်းသူများကတ်တာဒီချိန်မှာလက်ခံလို့မရပါဘူးကျွန်တော်တို့ကအိမ်ပြေမထွက်ပါနဲ့လို့တတိပေးခြင်းဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့တွေကဟာလာခေါက်တာပြောလို့ပဲဒီချိန်မှာတော့ဟာဘာမှမဖြစ်သေးပါဘူးကွာဘယ်သူမှမဘာမှမဖြစ်သေးတာပဲငါတို့တွေအေးစေးပဲပြောလိုက်ပါလိုက်သွားလိုက်လာလိုက်ဆိုလို့ရှိရင်ယောဂလက္ခဏာဒီယောဂဒီအခုမပြသေးဘူးဗျเนาะကျွန်တော်တို့ထင်ရှားဥမာတစ်ခုပြောပြမယ်เนาะဥမာတုတ်ကွေးယောဂတုတ်ကွေးယောဂဒီတုတ်ကွေးဖြစ်နေတဲ့လူစီကိုသွားပြီးတော့ကျွန်တော်တို့ကသတင်းပေးလိုက်တယ်เนาะအဲကူးလာပြီနှစ်ရက်ဆိုကိုကဖျားတော့တာအဲ့ရတဲ့လဲရောအဲ့ကြတော့ကိုကယောဂါရှိမှသိလွယ်တယ်ဒီယောဂါကြအဲ့လိုမဟုတ်ဘူးเนาะကုသွားတယ်ယောဂါရှိမှမသိအေးစေးပဲဆယ်လေးရက်လောက်ကတော့ပုံမှန်တိုင်းပဲဒါပေမဲ့သူဒီယောဂါပိုးတွေကိုဖြတ်နေတယ်เนาะတချို့ဆိုလို့ရှိရင်တလားလောက်ဒီယောဂါပိုးတွေကိုဖြတ်နေတယ်အဲ့ဒါအကြောင်းမို့လို့เนาะအနောက်နိုင်ငံတွေဖြစ်တဲ့အီတလီတို့စပိန်တို့ပိုးစုပ်ပတ်ဆက်ကူးတယ်ပိုးစုပ်ပတ်ဆက်သေးနေတယ်เนาะအမေရိကန်ဆိုလို့ရှိရင်လည်းအဲ့လိုပဲပိုးစုပ်ပတ်ဆက်ကူးတယ်ပိုးစုပ်ပတ်ဆက်သေးနေတယ်ဘာကြောင့်လဲဆိုတော့အဲ့အချက်အကြောင်းမို့လို့ပဲနော်သူကယောဂါပိုးသည်ရှင်းမမသိရှိနေတယ်ဘာလက္ခဏာမပြဝိုင်းတယ်တလအထိကိုသူကကူးနေတာဗျအဲ့တော့တပီပေါ့ဗျာတပီပေါ့ဗျာကျွန်တော်တို့ဘယ်လိုများဘယ်လိုရှောင်ရမလဲနော်အဲ့ဒါကြောင့်မလို့သူကအိမ်မနေပါနော်မဖြစ်မနေထွက်ရမှာဆိုလို့ရှင်လေလူချင်းခွာပါလူချင်းခွာပါလူချင်းခွာပါနော်နောက်အခုနောက်ပိုင်းဆိုလို့ရှင်ရေကျွန်တော်ယောဂါပိုးရဲ့ပြန်ပွားမှုနော်ဟိုအကွာဝေးဟာကျွန်တော်တို့ကဒီတိုင်းဆိုလို့ရှိရင်ဘလို့မှမထင်နိုင်တော့ဘူး master ထားမှသာလေရင်ထင်းလို့ရမယ်ဆိုတဲ့ concept ပေါ်လာတဲ့ခါမှာလူတိုင်း master ပါဆိုတဲ့ဟာဒီနေ့ကျွန်တော်တို့တိတ်မကြခင်ရပဲ WHO ကြီးညာသွားပါပြီအားလုံးနဲ့ကျွန်တော်ပြောပြသားဖြစ်ပါလိမ့်မယ်အဲ့တော့ principle 3ခုရှိပါတယ်ကြံပြောပြပါမယ်အဲ့တော့နံပါတ်1ကတက်တဲ့လောက်အိမ်မနေပါနံပါတ်2ကမဖြစ်မနေထွက်ရမယ်ဆိုလို့ရှိရင် master ထားပါနံပါတ်3ကလူရင်းခွာနေပါနော်လက်ဆေးတာတော့ဗျအပြင်မှာပဲနေနေအိမ်မှာပဲနေလက်ကတော့ဆေးရမှာခဏခဏသာဆေးဗျနော်အဲ့တော့ကျွန်တော်တို့နောက်နိုင်ငံတွေကျွန်တော်တို့ဘလို့ဖြစ်လဲဆိုတဲ့ခါကျတော့ဒါလေးကိုကျွန်တော်ဥပမာပြောပြပါမယ်နော်ဥပမာဟိုအီတလီမှာဆိုလို့ရှိရင်သူတို့ကအဲဒီယောဂါပိုးသူတို့စတွေ့တာနဲ့သူတို့အာနာပိုင်တွေကတချို့ဟာတွေကို holiday ပေးလိုက်တယ်အားလည်းရက်ပေးလိုက်တယ်ပေးတဲ့ခါကျလူတွေကဘယ်သူမှလည်း holiday ယောဂါတွေဖျားနာနေကြတယ်လည်းမဟုတ်ဘူးသေလည်းမသေးကြဘူးဆိုတော့ဟာတော်ပြောပါပါပဲ vacation ပေါ့နော်အားလည်းရက်ခီးရှိတွေထွက်ကြပျော်ကြပါကြစားကြတောက်ကြတကယ်တော့အဲ့လူတွေထဲမှာပိုးတွေကပြန်နေတယ်အဲ့တော့သူတို့တွေမသိလိုက်မသိဘူးမသိလိုက်ကြအောင်မသိလိုက်ကြအောင်နောက်နှစ်ပတ်လောက်လည်းနေရောဟုတ်ဟုတ်ချောင်းနေဆိုးလာပြီဖျားလာပြီကိုယ်တွေပူးလာပြီဟာဘာလဲဟာဗာယောဂလည်းဟာဗာယောဂလည်းဟာသူတို့စသတိထားမိပြီနော်အဲ့တော့တော်တော်များများလည်းဖျားကုန်ကြပြီဟာဒုက္ခပဲဒုက္ခပဲဒီယောဂများလားဒီယောဂများလားအဲကြောက်ကုန်ကြပြီအဲ့ကြတော့မှကြောက်ကြောက်လန့်လန့်နဲ့ဆေးကန်းကိုသွားကြဟာအိန္ဒိယလည်းအိန္ဒိယမထွက်ကြနဲ့နော်အဲဒီတွေဖြစ်ကြနောက်တစ်ပတ်လောက်လည်းနေလည်းနေရောတချို့လူတွေကအသက်ရှူကြကြကုန်ပြီဟာလက်ကဲပေါင်းယူပါအောင်နော်ဘလို့မှမနေလို့မရတော့ပါဘူးဆိုပြီးတော့စိတ်ဝင်နေပြေးကြပြီနောက်ထပ်တစ်ပတ်လောက်လည်းနေလိုက်လို့တည်ကြပါပြီတည်ကြပါပြီတည်ကြပါပြီအခုဆိုလို့ရှိရင်အမေရိကန်မှာတစ်ရက်ကို2000လောက်တည်သွားပါပြီ
ပြီးခဲ့တဲ့မနေ့ကဆိုလို့ရှိရင်တရက်ထဲ2000လောက်တည်သွားပါပြီเนาะအဲ့တော့ကျွန်တော်တို့အခုချိန်ပျော်ပျော်နေလို့ရှိရင်ကျွန်တော်တို့ဘာမှဖြစ်သေးမှာမဟုတ်ဘူးအဲ့ဒီပျော်ပျော်နေခြင်းရဲ့เนาะအကျိုးဆက်ဒီဘယ်ချိန်မှသိမှာဆိုရှင်နောက်ထပ်3ပတ်တစ်လလောက်နေမှသိမှာဘလောက်ကြောက်เสียကောင်းလဲဘာကြောင့်ထိန်းချုပ်လို့မရတာလဲအလောက်နိုင်ငံကလူတွေဒီလောက်တိုးတက်နေတာဘာကြောင့်ထိန်းချုပ်လို့မရတာလဲဆိုတာဒီချက်ပါပဲเนาะအဲ့တော့ခင်ဗျားတို့အပြောမလွန်ကြနဲ့ဆင်ញင်ကြเนาะကျွန်တော်တို့ဒီမှာကျွန်တော်တို့ဒီသူတို့ဟိုသူတို့ထက်ကံကောင်းတာကကျွန်တော်တို့ဒီယောဂါရဲ့တဘာဘောက်ကိုသိနေတဲ့လူကြောင့်မို့လို့ကျွန်တော်တို့တွေကပညာတွေပေးနိုင်တယ်နိုင်ငံတော်ကလည်းအမိန့်တွေထုတ်ပြန်ပြီးတော့တားမြစ်နိုင်တယ်เนาะသို့တော်ကျွန်တော်တို့မှာအားနည်းချက်တစ်ခုရှိတယ်เนาะအဲ့ဒါပါလဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့ကျမ်းမာရေးစောင့်ရှောက်မှုဒီအနောက်နိုင်ငံတွေကိုမမီဘူးဖြစ်ခဲ့လို့ရှိရင်တည်ဖို့အခွင့်အရေးတော်တော်များတယ်ဆိုတာလေးသိစေချင်ပါတယ်เนาะအဲငါတို့ကတော့တန်ပါတယ်ကွာထွားကြိုင်းတယ်ကွာသွားမလို့နဲ့နော်အနောက်နိုင်ငံတွေမှာကိုပဲအသက်30ကျော်ကြီးလည်းသေးပါတယ်ဗျနောက်ခုကလေးတွေပါသေးလာပါပြီဗျဟုတ်ပြီနော်အဲ့တော့ခင်ဗျားတို့ကြောက်တမ်းမှဖြစ်ပါမယ်နော်ကြောက်တမ်းမှဖြစ်ပါမယ်ဆိုတာလေဒီကနေ့ကျွန်တော်အဲတတိပေးစကားပြောကြရင်အားလုံးကိုညီကုန်းချုပ်ပါတယ်အားလုံးပဲဒီယောဂကပ်ဘေးကနေပြီးတော့ကင်းဝေးကြပါစေခင်ဗျာ